မင်္ဂလာနေ့ကင်းပါရှင်မီဇီမာတက်ဗျူစီစဉ်စတင်ပါပြီမီဇီမာတက်ဗျူစီစဉ်လေးကိုဝါရှင်တီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါမေကန်ပြာစုမှာကိုဗစ်-19ရောဂါကူးစက်မှုရေးပေါ်ခြေအနေကြောင့်မီဇီမာတက်ဗျူရုပ်သံစီစဉ်လေးကိုရိုက်ပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါရဲ့ရှင် အခုဆိုရင်ဒီကမ္ဘာလုံးအတိုင်းအတာနဲ့ကိုဗစ်-19ကသုံးရာတစ်ဆယ်သုံးသန်းကျော်နဲ့သေဆုံးသူ၅သန်းခွဲကျော်ရှိသွားပါပြီ။ဥရောပမှာကိုဗစ-19ရောဂါကူးစက်မှုလက်ရှိနှုန်းအတိုင်းဆက်သွားနေမယ်ဆိုရင်နောက်နှစ်လအတွင်းဥရောပတိုက်တစ်ခုလုံးကလူဦးရေထက်ဝက်ကျော်အိုမီကရွန်ကိုဗစ်မျိုးဗီဇကွဲကူးစက်ခံရလိမ့်မယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO တာဝန်ရှိသူတဦးကပြောဆိုလိုက်ပ
ဒီနေ့ကတော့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 
Beijing မြို့နယ်တနင်္လာနေ့ပဲဝေးတဲ့အဲ့ဒီမြို့မှာ Omicron ကူးစက်သူ68ယောက်တွေ့ထားပြီးတော့ပြည်ရင်းကူးစက်မှုတွေဖြစ်နေတာပါ။နိုင်ငံတွင်းကူးစက်မှုတွေရှိတဲ့တခြားမြို့တွေကိုလည်းအသွားအလာတွေကန့်သတ်ပိတ်ပင်ထားပါတယ်။ဂျပန်မှာတော့တိုကျိုနဲ့အိုဆာကာမြို့တွေမှာကိုဗစ်မျိုးကွဲ Omicron ကူးစက်မှုတွေမြင့်တက်လာနေပြီးတော့ပြီးခဲ့တဲ့စက်တင်ဘာနောက်ပိုင်းကူးစက်မှုနှုန်းအမြင့်ဆုံးဖြစ်နေတာပါ။တောင်ကိုရီးယားမှာလည်းပြီးခဲ့တဲ့သတင်းပတ်ကအမေရိကန်ပြည်ထောင်စုက Las Vegas မြို့ CES နီးပညာပြပွဲသွားတက်ခဲ့ပြီးပြန်လာတဲ့သူတွေကအယောက်80လောက်မှာကိုဗစ်ကူးစက်နေတာတွေ့ရတယ်လို့အာဏာပိုင်တွေကပြောဆိုလိုက်ပါတယ်။အိန္ဒိယနိုင်ငံမှာကာကွယ်ဆေးနှလုံးရပြီးသူတွေကကျန်းမာရေးဝန်ထမ်းတွေလူတွေနဲ့ဆက်ဆံအလုပ်လုပ်ရတဲ့ဝန်ထမ်းတွေယောဂအခန့်ရှိသူတွေနဲ့အသက်60အထက်ရှိသူတွေကိုတတိယအားဖြည့်ကာကွယ်ဆေးကိုဇန်နဝါရီလ10ရက်နေ့ကစပြီးထိုးပေးနေပါပြီ။ကိုဗစ်ကူးစက်မှုနှုန်းမြင့်တက်နေတဲ့အင်ဒိုနီးရှားနိုင်ငံမှာတော့ပြည်သူတွေကိုအားဖြည့်ကာကွယ်ဆေးထပ်ဆောင်ထိုးပေးတဲ့အစီအစဉ်တွေကိုပုတ်ထူးနေ့ကစတင်လိုက်ပါတယ်။နိုင်ငံလူဦးရေသန်း290ရဲ့56ရာခိုင်နှုန်းအောက်ကတော့အခုချိန်မှာကာကွယ်ဆေးနှစ်ကြိမ်ထိုးထားပြီလို့ကျန်းမာရေးဌာနစီးရင်တွေကဖော်ပြပါတယ်။ရုရှားယူကရိန်းနယ်စပ်တခြားတင်းမာမှုလျှော့ချဖို့အဓိကဦးတည်ချက်နဲ့မြောက်အတ္တလန္တိတ်စာချုပ်နေတိုးစစ်မဟာမိတ်အဖွဲ့နဲ့ရုရှားနိုင်ငံတို့ဘယ်ဂျီယံနိုင်ငံဘရာဇီးလ်မျိုးတော်မှမနေ့ကဆွေးနွေးကြပါတယ်။ယူကရိန်းနယ်စပ်တခြားမှာရုရှားတပ်ဖွဲ့တွေချထားတာဟာဥရောပလုံခြုံရေးကိုချင်းချောက်နေတယ်ဆိုပြီးနေတိုးအဖွဲ့ကကန့်ကွက်ထားတာပါရုရှားဘက်ကတော့သူ့အိမ်နီးချင်းယူကရိန်းလိုနိုင်ငံမျိုးကိုနေတိုးအဖွဲ့ရဲ့ထဲတာမျိုးကချင်းချောက်မှုတစ်ခုဖြစ်နေတယ်ဆိုပြီးနေတိုးအဖွဲ့ဝင်အရေးအတွက်ကိုနိုင်ငံ30အထိပဲကန့်သတ်တာလူမျိုးလုံခြုံရေးဆိုင်ရာအာမခံချက်တွေလိုချင်နေတာပါတန်ငင်းတမန်ငယ်နီလန်ကတင်းမာမှုကိုရှော့ချနိုင်မလားဆိုတာကြည့်ဖို့နေတိုးအဖွဲ့ဘက်ကအခိုင်အမာရည်ရွယ်ထားတယ်လို့နေတိုးအဖွဲ့ဆိုင်ရာအမေရိကန်သံအမတ်ကြီးဂျူလီယန်စမစ်ကမနေ့ကဆွေးနွေးပွဲမှာတိုင်ငင်မှာတင်းင်းတောက်တွေကိုပြောပါရယ်ဆွေးနွေးပွဲမှာဆွေးနွေးသွားမဲ့အကြောင်းအရာတွေကအနည်းငယ်ရှော့ချဖို့ပွင့်လင်းမြင်သာဖို့လက်နက်ထိန်းချုပ်ဖို့နဲ့တစ်ဖက်နဲ့တစ်ဖက်အကြားဆက်သွယ်ပြောဆိုရေးနီးလမ်းပေါင်းစုံကိစ္စတွေဖြစ်တယ်လို့လည်းတမ်မတ်ဂျီစမစ်ကပြောပါရယ်အစည်းအဝေးကယူကရိန်းအခြေအနေနဲ့ပတ်သက်ပြီးအမေရိကန်နဲ့ဥရောပတမ်မတ်တွေအနေနဲ့ရုရှားတာဝန်ရှိသူတွေနဲ့တိုက်ရိုက်ပြောဆိုဖို့ဒီသတင်းပတ်အတွင်းအခွင့်အလမ်းတုံ့ပြန်ရေးကဒုတိယမြောက်ဖြစ်ပါရယ်ဥရောပလုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OSCE အစည်းအဝေးကိုဒီကနေ့ဂျနီဗာမှာလုပ်ဖို့ရှိပါတယ်။နောက်ဆုံးပြည်လွတ်ရမှာအတန်ထက်မြန်တဲ့ဒုံးကျည်နောက်တစ်စင်းပါဝင်ခဲ့တယ်လို့မြောက်ကိုရီးယားကဗုဒ္ဓဟူးနေ့မှာပြောဆိုလိုက်ပါတယ်။ဒီလိုပြည်လွတ်ရမှာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်တက်ရောက်ခဲ့ပြီးအောင်အောင်မြင်မြင်ပြည်လွတ်နိုင်ခဲ့တယ်လို့ဆိုပါတယ်။အင်္ဂါနေ့ကဒုံးကျည်ပြည်လွတ်တာကိုမှန်မြောင်းတဲ့ကင်ဂျုံအန်ကြည်နေတဲ့ပုံကိုနိုင်ငံတော်ပိုင်မီဒီယာတွေမှာဖော်ပြပါတယ်။ဒုံးကျည်ကအတိုင်းထက်အလွန်ရွေ့ရှားနိုင်တာကိုပြခဲ့ပြီးကီလိုမီတာ1000အကွာအဝေးကိုမှန်အောင်ပြစ်နိုင်ခဲ့တယ်လို့ကိုရီးယားသတင်းဌာန KCNA ကပြောပါတယ်။မြောက်ကိုရီးယားစမ်းသပ်ခဲ့တာကအတန်ထက်မြန်တဲ့ဒုံးကျည်အမျိုးအစား hypersonic glide vehicle မဟုတ်ပဲနည်းပညာအဖြစ်နိုင်တဲ့အင်္ဂလိပ်လိုအတူအဖြစ် MAR လို့ခေါ်တဲ့လေထုထဲပြန်ဝင်နိုင်တဲ့လာယာမခန့်မှန်းနိုင်အောင်ခြေရောင်းပြရွေ့ရှားပြန်ဝင်တဲ့ဒုံးကျည်အမျိုးအစားဖြစ်တယ်လို့ကျွမ်းကျင်သူတွေကပြောပါတယ်။ဗာနည်းပညာကိုပဲသုံးထားသည်ဖြစ်စေခုလိုစမ်းသပ်ပြစ်လွတ်တာကိုအင်မြူရောပြောရေးဆိုခွင့်ရှိသူကရှုံချပါတယ်။2019ခုနှစ်ကဆုံးခွာသွားခဲ့တဲ့နျူကလ িয়ার ဆွေးနွေးပွဲကိုပြန်လာဖို့ကိုလည်းမြောက်ကိုရီးယားကိုအင်မီရော်ကတိုက်တွန်းပြောဆိုပါရတယ်။ရန်လိုတဲ့မူဝါဒကိုအမေရိကန်ကမစွန့်လွှတ်ရင်တော့ဆွေးနွေးဝိုင်းကိုပြန်မလာဘူးလို့မြောက်ကိုရီးယားကပြောဆိုထားပါရဲ့ရှင်။ကျွန်မညညလွင်ပါ
which took the lives of at least... Mizzima TV is in a Washington DC mirror can a jagu tin set piniama. A kuro nanga the garden is a matter of go set piro tin set pitch money. Ukraine nangandu, Alisa Bankovskaha, Poma Afin, Saiba Longo Isaya, Junction to Pi, a time we went on to Uber. Tabi met Rasha Trunang and Chucho Lagaye to go to your Midazuguba, Kagwa Pin and Mudwe, a two sitting and Tanibare. Longer Sessila Twin, a Suyaga, a Yanta Puri, a Dwe, Puentare, Yebo, Tuna Butina, a Bawin, Siene, Nibuha Sanya Tenango, Ukraine name Yakaway, a Puema, Bankovska Teniraba. To use the gun to the Jama Berongama, Yajari, a Kakwe Pirago, Mulu Chingabao. Tajangle, Tinemi Kakwe Tenango, Lapiro, Rashaya, Jujo Lamashanga, Kakwe Nabu Dwe, the Naku, Junjuan Chijin Kaitapo. Gogogo kukan kakwe pune mita suku kakwe pe nai phu twet tinan tet ni da ba Russia ga Ukraine ne za ma tai ya ri to cha la ni da chaung Ukraine nengai ye achou acha pain sai mu ko kakwe lu tu ri win yauk ta wan than saung nai ne ayan tat phwe phwe si ye twet tamara Volodymyr Zelensky ga minit ga lat ma thu bi ubare pya than pe ka ba de sit tinan tet tet lu mya le le yan du ga tu ru ko la yauk tat khet phu a khwin ye ne twa le le be lo ta ti yauk mi kin phit tu ပန်ကော့စကာကယုံကြည်ထားပါတယ်တကယ်လို့အတိုင်းပြည်ထဲမှာလူအများအပြားကတနက်ကိုကုန်းကောင်းကင်တက်မယ်ခုခံကာကွယ်တဲ့အရေးအချင်းတွေရှိနေမယ်ဆိုရင် 2014 war was starting I can Naron sa ligune ma sibwe ri phit do chano ba ma ma lou nai ga ba u tanan le ma pit da bu ba pi si ga ba le so ra ma ti dilu ba ma le ma shi ga ba u siwa ne pat dilu le ma ti ga ba u aku ro a sin tin phit ni bi lo byo lu ya ba me chano phit chin da law do phit ma la di ba u ni tom ha me apwe ga ukraine go apwe win phit pho tor tor ne phit kho au ma ma hoh bu lo tu yu sa tha de twe tharo ha tharo a sin tin phit aw pyin sin tha ya me lo Kostikevichka Yusabare. Everybody in Ukraine clearly understands that NATO right now is NATO got Russia good job. Tajang Ukraine would then be a poor MP. Don't let Lakan Oma Mohobu Sura, Dima Yurandiva. Tajang General Jaji Songa. So it's just a Ukraine is a Russia Tapoe, two chat Harajang, Pipolare, Tema Muri, Yojaye, Russia, Patama, American, and Sunugapi, could dream but now by my NATO net Taman Sunibu Shinibare. Tenila Nega Geneva, American Nebulo, the Sunuba, Nidoga, a poor one at the day, Lemakan Bone, Pinae, She Uyoba machine, Nidota Puri, Short Chabo, Rasabaka, Down Sugabime, American Becca, Lemakan Gabau. Rasasu appears a winch to Dmitry Peskov Caro, Rasan and Nidoro, Brussels Muma, Bodhune Pilome, Suyuene, Uesi Ilo Corre. Uyopa Lunyoyen, a Siway Puanson, a year Puene, Tadabrini, my pillow, a seaweed, or Sanchi Pima, Tresson Sunimuri, Salotin, Malotin Surago, Sompia Tamelu, Pio Tavarekan. Bui a season ago, Radio Yuven, the Jarupi, Facebook Saminaganile, Nasin Chishu Tamale. Bui Mimawai, Facebook Saminali Sagaro, facebook.com/voe.burmese.news Pipale. Mizzima TV is in a Washington DC mirror can a jagu tin set piniama. A kuro nanga the garden is a matter of go set piro tin set pitch money.
ဒါအာဖရိကနိုင်ငံမှာကိုဗစ်ကာကွယ်ဆေးထိုးပေးတဲ့စည်းကမ်းတွေဖွင့်ထားပေမယ့်လေလာထိုးကြသူတွေတော့တိတ်မရှိပါဘူး။ဩဂတ်လတုန်းကတပတ်ထဲမှာတော့ကိုဗစ်ကာကွယ်ဆေးလာထိုးသူအယောက်တန်းကျော်ရှိခဲ့ပေမယ့်လေပြီးခဲ့တဲ့တပတ်ထဲမှာတော့ကိုဗစ်ကာကွယ်ဆေးလာထိုးသူကတသိန်းခွဲအောက်ပဲရှိခဲ့ပါသေးတယ်။၂၀၂၁ခုနှစ်အကုန်မှာလူဦးရေ66ခန့်ရာခိုင်နှုန်းကိုကာကွယ်ဆေးအပြည့်
providing more health education to our community. Kawe si ba lu thu tin le kawe si ye yi pa bo go tai wai de ma po pi lo na le ao jam ma yi ati pinya pe ya ri go lou pi ba de di lo na le la ma kawe si a po ma yau ji mi shi ya ri yo pi lo kawe si thu bo po pi lo lu la la ja ma ba a su ya kawe si pinya pe ati pi ye lou ngan rue go pauk le ka company rue ka a ko ni ya ma hou pa u ta africa na ngai ga a ji sou jam ma yi ama khan pauk le ka company discovery ga ro kawe si thu lu shi yin shoe si pi mae a season rue ne tu ye jam ma yi ama khan che we du rue go ma lou pi ni ba de discovery company win dan 1000 lon go covid kawe si ma phit ma ni thu a mae su pi ro september la dong ga si kan che cha ke pi ro win dan rue ga le di si kan che go lai na pi kawe si thu ke ja ba de Kakwesi to be a winner, Nasani Yagai no Meshika Yagani, Tola Adrema Kuzali Yagai no Titu Tekewari. Discovery is well versed and has done extensive work of Luria and Mujin Pyongzi may say by Sanga, Swiss of Muri Chango, Bigger Nidde, doing Discovery Company got two Ditanari, Yadi Lotavare, Luria Mujin Pyongbo, Dida, the Kuti, Swiss on Naimaba, Lukuna say Yagai no Lago, Mujin Pyongai Missoin, Janet Durigo, PR Babo at Jamarore. Covid cargoes in Mepimini to Rame, Sura Gomini Sigango, when any got you to Jabiro, Tamale Yungu, Sichalachane, Pianane, Mapide, Jampio Javani. Gomini, when any yak I know, Toyak I know, Laube, cargoes it to was sent in Nijadi, Jantuga, Piovadi. The Jacobini regale a lot to Sigan with Chatavari. Timele cargoes it to Mato Suraga, Ludia Yago by Sompia by Weboma Moody at Jan, Luke Queen Pide, Subiro Dia in Sinari Le Shibari, Diboma Dia by Mapolo Sompia Mle Suragoro Sansa Nijaze Pibadi. We know from previous cases during the pandemic that these competing communities are to life and health. လူတယောက်ရဲ့ကိုယ်ပိုင်ရွေးချယ်ခွင့်နဲ့ပတ်သက်ပြီးအငင်းပွားတဲ့အမှုတွေကိုကာယောဂါကာလအတွင်းတွေ့ရပါတယ်။ကိုဗစ်-19ကာယောဂါလို့စိုးရိမ်ရတဲ့ကိစ္စမှာတော့အငင်းပွားမှုတွေရှိပါတယ်။ဒါကြောင့်ကာကွယ်ဆေးမဖြစ်မနေထိုးရမယ်ဆိုတဲ့အချက်ကိုတောင်အာဖရိကနိုင်ငံရဲ့အခြေခံဥပဒေထဲမှာပါဝင်လာနိုင်ပါတယ်။ တောင်အာဖရိကပြည်သူတွေကာကွယ်ဆေးမထိုးကြရင်ဒီတက်မှုရှိတဲ့ဆေးတွေမကြခင်မှာတက်တန်းကုန်ပြီးတော့အလဟတက်ဖြစ်ကုန်တော့မှာဖြစ်ပါတယ်။တောင်အာဖရိကကမရိကန်ပြည်အောင်စုကပို့ပေးနေတဲ့ဂျွန်ဆန်ဂျွန်ဆန်နဲ့ဖိုင်ဇာကိုဗစ်ကာကွယ်ဆေးတွေထပ်မပို့ဖို့နှွေမာလာတုံးကတောင်အာဖရိကကတောင်းဆိုထားခဲ့တာပါ။တနိုင်ငံလုံးအတိုင်းအတာနဲ့ကိုဗစ်ကာကွယ်ဆေးမဖြစ်မနေထိုးရမယ်စီကံချဖ
ဲ့ကာကွယ်ဆေးတွေကပုံနေတဲ့အခြေအနေရောက်နေပါတယ်။ဒါကြောင့်ကာကွယ်ဆေးတွေတတ်တမ်းမကုန်ခင်ထိုးပေးနိုင်ဖို့ပြည်သူတွေကာကွယ်ဆေးကိုလိုလိုလားလားထိုးကျင်လာအောင်လုပ်ဖို့လိုအပ်ပါတယ်။ဒါမှပြည်သူတွေကိုယောဂါကနေကာကွယ်ပေးနိုင်မှာပါ။ကာကွယ်ဆေးသွားထိုးဖို့ရုံးကနေခွင့်ပေးတာ၊ကာကွယ်ဆေးထိုးပေးတဲ့ဆေးကန်းတွေစီကိုသွားဖို့ကားစီစဉ်ပေးတာစားရတွေကိုလှုပ်ဆောင်နေပြီးဖြစ်ပါလိမ့်။ကိုဗစ်ကာကွယ်ဆေးမဖြစ်မနေထိုးရမယ်ဆိုတဲ့ဆေးကန်းချမှတ်လိုက်မှာပဲ။ကာကွယ်ဆေးထိုးသူအရေးအတွက်တိုးလာနိုင်မှာဖြစ်တဲ့ဆိုပြီးတော့လူမှုကျန်းမာရေးဆိုင်ရာရှင်တွေကပြောတာလည်းဖြစ်ပါလိမ့်ရှင်။အခုဆက်ပြီးတော့နောက်ဆုံးရငွေလင်းလုံရွှေစင်းနဲ့ဆက်သုံးစီစီလုံးတွေကိုပြောပြပေးကြပါမယ်။ဘိုးဘင်္ဂသတ်မှတ်ထားတဲ့ဂျင်ဂျူလာ၁၂ရက်နေ့နောက်ဆုံးရငွေလင်းလုံဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1988ကျပ်ဖြစ်ပါတယ်။ရောင်မြင့်ပြပောင်းငွေလဲကောင်တာမှာတော့မနေ့ကညနေခင်းမှာဒေါ်လာကို1989ကျပ်ကနေ1988ကျပ်ထိဝယ်ဈေးရှိခဲ့ပြီးတော့ရောင်ဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ1985ကျပ်ကနေ1986ကျပ်ထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ချပ်သားကို183,500ကျပ်ရှိပါတယ်။ဆက်သုံးစီဈေးတွေကတော့ Octane 92 Ron Delta ကို1455ကျပ်နဲ့ Octane 95 Ron Delta ကို1550ဈေးဖြစ်ပါလိမ့်။ Diesel Delta ကတော့1450ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်။MizzimaTV တဲ့ VOA စင်တွေကတော့ဒီလောက်ပါပဲရှင်။ MizzimaTV VOA American တဲ့ရင်တင်ဆက်မှုတွေကိုရုပ်မြင့်တမ်းကြားထုတ်လွှင့်မှုတွေအပြင်
YouTube ကမြစီမစာမျက်နှာဖြစ်တဲ့ Mizzima TV စာမျက်နှာနဲ့ Mizzima Facebook လူမှုပေပေါ်မှာလည်းရှင်းစားနိုင်ပါတယ်။ Mizzima TV ရဲ့စီစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့နဲ့ဖြစ်ကြပါစေရှင်။